ဒီ3မိနစ်အတွင်းထဲမှာဟလာဖျားတခင်နဲ့ပတ်သက်လို့နောက်ထပ်စာတစ်ကြောင်းထပ်ရေးပေးမယ်နော်အားလုံး5 6ကြောင်းလောက်ရှိမယ်ထင်တယ်နော်အခုဒီနေ့ဒုတိယတစ်ကြောင စာလေးရေးလိုက်ပူပြီးရှင်းသွားလိမ့်မယ်နော်在困难ဆိုတာခက်ခဲတဲ့အချိန်ခက်ခဲတွေ့တဲ့အချိန်ပေါ့နော်困难时ချင်းဆိုတာဒီဟာနော်ခက်ခဲတယ် 困难ချင်းဆိုတာ时尋求ဆိုတာရှာဖွေတယ်ဖယားတခင်ကိုရှာတယ်ရှာဖွေကူညီတောင်းတာပေါ့နော်ရှာဖွေကူညီတောင်းတာ尋求ဆိုတာရှာဖွေပြီးကူညီတောင်းတာ尋求上帝上帝เนาะ困难ခက်ခဲတဲ့ချိန်尋求ရှာဖွေပြီးတော့အကူအညီတောင်းတယ်ဆိုတော့ဘုရားသခင်က ever အမြဲတမ်းဆိုသလိုလူသားတွေဒုက္ခရောက်ရင်တာပြီးတော့အကူအညီတောင်းလို့ရတယ်တဘောမျိုးပဲပြောထားတယ်တကယ်ဒီလိုလုပ်ရင်တကယ်ဟလာအခက်ခဲကိုဖြေရှင်းပေးနိုင်တယ်လို့ခရိယန်ဘာသာဝင်တွေယုံကြည်ထားတဲ့အတွက်အစဉ်အမြဲဆိုသလိုအခက်ခဲတွေ့တိုင်းဖះကိုတန်တာရဲ့တစ်ချက်ဖះကိုတတိရတယ်ဖះကိုချင်းမွန်းတယ်ဖះကိုအကူအညီတောင်းတယ်เนาะဒီတစ်ချောင်းမှာတော့在困难时尋求上帝เนาะ困难ခက်ခဲတာ尋求下坡的 okay 上帝ဖះတခင် okay thank you